ဖီးယားနိုင်ငံဘာကြောင့်လို့ကျမတို့ကို crisis တွေပေးကြုံလဲဆိုလို့ရှင်ကျမတို့ကောင်းဖို့ရန်အတွက်ပေးကြုံတာဖြစ်တယ်အာမင်အေဂရုဘီမာအစာခေါင်းပါခြင်းကြုံရတာဘာကြောင့်လဲယောသတ်ဆိုတဲ့လူငယ်ကိုဖီးယားသခင်ချီးမြှောက်ခြင်းလို့ဖြစ်တယ်လူတွေကတော့နားလည်မှာမဟုတ်အာဒီအစာခေါင်းပါခြင်းဘေးကစိုးလိုက်တာစိုးလိုက်တာလူတွေကပြောပေမဲ့ဖီးယားလူတွေကတော့ဖီးယားသခင်ကအဲ့ဒီပြဿနာတွေကြားထဲမှာချီးမြှောက်ဖို့ရန်အတွက်ဖြစ်လာတယ်။ hallelujah ။ဘေးအရာတစ်ခုကမှတင်ဆိုးဖို့ရန်အတွက်ဘုရားခင်ပေးကြုံတာမဟုတ်။သူတို့ဤအကျိုးကိုခတ်သိမ်းသောအရာတို့သည်တညီတညွတ်ထဲပြုစုပေးဖို့ရန်အတွက်။ဒါပေမဲ့ငါအကျိုးအတွက် crisis တွေကြုံရတာ။ amen ။တင်အကျိုးအတွက်ဖြစ်တယ်။ကျမတို့ကောင်းဖို့ရန်အတွက်ဘုရားသခင်ကပေးကြုံတာ။ဧဒတာအကိုဖရာသခင်ကလူတွေကိုကေတင်တဲ့အမျိုးသမီးတယောက်ဖြစ်ဖရာသခင်ခေါ်ထားတယ်။အဲ့ဒီအတွက်သူတို့ရဲ့နိုင်ငံမှာလူမျိုးတုံးတက်ဖြတ်မှုကြီးဖြစ်လာတယ်။ဟာမန်ကနေပြီးတော့ဣသရေလလူတွေကိုလူမျိုးတုံးတက်ဖြတ်ဖို့ရန်အတွက်ကြံစီ။အဲ့ဒီအကြံစီကလူအနေနဲ့ကြည့်မယ်ဆိုရင်တော့စိုးလိုက်တာစိုးလိုက်တာငါတို့တော့ဒုက္ခရောက်ပါပြီ။ဒါပေမဲ့လူတွေဒုက္ခရောက်ဖို့အတွက်ဖရာပေးတွေ့တာမဟုတ်ဘူး။ဖုရားလူတွေအကျိုးအတွက်ဖုရားသခင်ပေးကြုံလာအေးသတာဟာအဲ့ဒီအခြေအနေထဲမှာဖုရားသခင်ချီးမြှောက်အသုံးပြုလို့ရတဲ့သူဖြစ်လာတယ်။ဒါကြောင့်မို့ဘောလူကပြောတာအခြေအနေတိုင်းမှာဂျေစုတော်ချီးမွမ်းမှာဘလို့အခြေအနေတိုင်းမှာချီးမွမ်းနိုင်မှာလဲ။စိုးရွားတဲ့အချိန်မှာဂျေစုတော်မချီးမွမ်းနိုင်ဘူးလူတွေကဒါပေမဲ့နှုတ်ကပတ်တော်ကိုသိပြီးတော့ဖုရားသခင်ရဲ့အကြံစီတော်ကိုသဘောပေါက်တဲ့လူတွေကတော့အခြေအနေတိုင်းမှာဂျေစုတော်ချီးမွမ်းနိုင်တယ်။ဟာလေလုယာအော်ပြဒနာတွေကငါဆိုတဲ့လူပေါ်လာဖို့ရန်အတွက်ဖြစ်လာတာပါလားဆိုပြီးတော့သင်ဟာယေရှုတော်ချီးမွမ်းနိုင်လိမ့်မယ်အာမင်လူမျိုးတွေထဲမှာတော့မှတရုတ်လူမျိုးတွေဂျပန်လူမျိုးတွေမှာပြဒနာဆိုတဲ့စကားလုံးကသူတို့မှာ crisis ဆိုတဲ့စကားလုံးဆိုတာသူတို့မှာမရှိတရုတ်လူမျိုးတွေမှာ crisis ဆိုတဲ့စကားလုံးကိုစလုံးနှစ်ခုနဲ့သူတို့ကပေါင်းဆက်ထားတာဖြစ်တယ်danger and opportunity ဆိုပြီးတော့အဲ့နှစ်ခုနဲ့သူတို့ဟာပေါင်းဆက်ထားတာဖြစ်တယ်။ဒါကြောင့်မလို့တရုတ်လူမျိုးတွေကပြဿနာကြုံတဲ့အခါမှာသူတို့ကပြဿနာကိုပြဿနာလို့မမြင်ဘူး။အဲ့ဒီထဲမှာဘာအခွင့်အရေးရှိလဲဆိုတော့ပဲသူတို့ကမြင်တတ်တယ်။ဒါကြောင့်ပြဿနာကြုံလို့လူတိုင်းဆင်းရဲသွားတာမဟုတ်ဘူး။ပြဿနာကြုံလို့လူတိုင်းဒုက္ခရောက်တာမဟုတ်ဘူး။ပြဿနာထဲမှာအခွင့်အရေးမြင်တတ်တဲ့လူတွေကပြဿနာထဲမှာပင်လင်အောင်မြင်တဲ့လူတွေစိုးစံတဲ့လူတွေဖြစ်လာတယ်။ဒီပြဿနာပြဿနာလို့မမြင်ပါနဲ့။တင့်ကိုဖရာသခင် promotion ပေးခြင်းလို့ကြုံတွေ့ရတာဆိုတာကိုသိပါ။ဘာကြောင့်မလို့ဖရာသခင်ကျမတို့ crisis ပေးကြုံလဲဆိုရင်ကျမတို့ရဲ့အထက်မှာရှိတဲ့ potential ဆိုတဲ့အရည်သွေးတွေအစွမ်းစတွေထွက်ပေါ်လာဖို့ရန်အတွက်ဖြစ်တယ်။အာမင်။ပြဿနာတွေမှာအရည်ချင်းတွေအမြဲတမ်းထွက်ပေါ်လာတယ်။အေးတတာဟာဒါမှန်အလှမယ်လေးပဲ။ဒါပေမဲ့ပြဿနာကြုံရတဲ့အခါသူလူမျိုးတုံးတက်ဖြတ်ခြင်းခံရမယ်ဆိုတဲ့အရာသူတိလာတဲ့အခါမှာသူဟာတာမန်အလှမယ်ဘဝနဲ့သူမနေတော့ဘာလို့လဲစပြီးတော့တကယ်ပဲလူမျိုးကိုကေတင်ဖို့ရန်အတွက်သူစဉ်းစားလာတော့တယ်အစီစဉ်စွဲလာတော့တယ်ဒါကြောင့်မို့ကျမတို့ကြုံရတဲ့အခြေအနေတွေထဲမှာမိတ်ဆွေအပြစ်တင်ပြီးတော့မနေနဲ့သင်ရဲ့အစွန်းစားတွေကိုထုတ်သုံးပါဟာလေလုယာဖခင်ပေးထားတဲ့အရည်တွေးတွေဖရားသခင်ထုတ်သုံးစေခြင်းတာဖြစ်တယ်။ပြဿနာတွေကငါတိုးတက်ဖို့ရန်အတွက်အခွင့်အရေးဖြစ်တယ်။ပြဿနာတွေကငါအကြီးချင်းတွေထွက်ပေါ်လာဖို့ရန်အတွက်အခွင့်အရေးဖြစ်တယ်။ဖရားသခင်ငါကိုထဲ့ထားပြီးတဲ့အကြီးချင်းတွေ၊စွမ်းရည်တွေ၊အလားအလာတွေထွက်ပေါ်လာဖို့ရန်အတွက်အခွင့်အရေးဖြစ်တယ်။အဲ့လိုမျိုးမြင်ရအောင်။အချို့လူတွေကအပြောင်းအလဲမလုပ်ချင်။ဖရားသခင်ကသူတို့ကိုရွှေ့ပါဒီနေရာမှာမနေနဲ့တော့ငါတင့်ကိုပိုကောင်းတဲ့နေရာကိုသွားစေချင်တယ်ဒါပေမဲ့ဒီနေရာမှာတို့ကပျော်နေအဆင်ပြေနေတက်တောင်းတက်တာဖြစ်နေအဲ့တော့ဖခင်သခင်တို့ကို crisis နဲ့ပြီးတွေ့ရတယ်အဲ့ဒါမှ crisis ဆိုတာတစ်ခါတည်းမှာကျမတို့ကိုပြောင်းလဲစေဖို့ရန်အတွက်ဖခင်သခင်ယူဆောင်လာပေးတဲ့အသုံးပြုတဲ့လက်နက်တစ်ခုဖြစ်တယ် hallelujah.အာမင်ကျမတို့တော့အလုံးလေးသိရမုန်တိုင်းတွေတိုက်တဲ့အခါမုန်တိုင်းပြီးသွားရင်အကုန်ပြောင်းသွားတာเนาะကျမတို့တစ်ပင်တွေလည်းမရှိတော့ဘူးတိုက်တွေလည်းမရှိတော့
ဒါပေမဲ့နှစ်အနည်းငယ်ကြာတဲ့နေရာအခါမှာအဲ့ဒီမြို့မှာတိုက်အစ်စ်တွေပြန်ပေါ်လာတယ်။တစ်ပင်အစ်စ်တွေဝူဝီဆဆာနဲ့ဖြစ်လာတယ်။အဲ့မြို့ကအရင်ထက်ဆအဆပေါင်းများစွာလှပတဲ့မြို့တစ်ခုပြန်ဖြစ်လာတယ်။ COVID-19 မှာပဲကြည်ပါ။ COVID-19 crisis ကတော့တကယ်ဒီပြဿနာကကျွန်တော်တို့လူတွေကိုအများကြီးပြောင်းလဲသွားစေ။လူတွေရဲ့ဝိညာဉ်ရေးရမှာလည်းအပြောင်းလဲတွေအများကြီးဖြစ်လာတယ်။ဖျောက်ဆောင်ငတ်တာတွေလည်းမရှိဘူး။ဘာသာရေးသွားလှုပ်လှုပ်ပြီးအပတ်တိုင်းမှာအချိန်ကုန်ခဲ့တယ်။ဒါပေမဲ့ COVID ဖြစ်တဲ့အခါမှာဘုရားကျောင်းတွေအကုန်ပိတ်သွား။ online မှာပဲခွန်အားယူလို့ရတယ်။အဲ့ဒီအခါမှာတကယ်ပဲတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့နှုတ်ကပတ်တွေစကြားလာတယ်။အိုးဘုရားကိုစာငတ်ရကောင်းမင်းသိလား။တန်ရှင်သောဝိညာဉ်တော်ကိုစာငတ်ရကောင်းမင်းသိလား။ဘုရားအတွက်အသက်ရှင်ခြင်းစိတ်တွေဖြစ်လာ။လူတွေကအထဲထဲမှာပြောင်းလဲမှုတွေခံစားရ။ဖယားသခင်ကကျမတို့ကိုအပြောင်းလဲလုပ်စီခြင်းတဲ့အခါမှာအချို့သော crisis တွေပေးတွေ့ကျမတို့ပူကောင်းလာစီဖို့ရန်အတွက်ဖြစ်တယ်